ီတစ်ပတ်အာရှစီးပွားရေးကဏ္ဍမှာတော့စီးပွားရေးထိုင်းမိုင်းနေတဲ့တရုတ်နိုင်ငံမှာကိုဗစ်ကာလမတန်ခင်ကလို့စားသုံးသူတွေရဲ့ဝယ်လိုအားပြန်တက်ပြီးစီးပွားရေးအားကောင်းလာမယ်လို့မျှော်လင့်နေကြတဲ့အကြောင်းနဲ့ UAE နိုင်ငံဒူဘိုင်းမှာတော့အိမ်စည်းတွေတက်ပြီးအယောင်းဝင်ဖြစ်နေတာကြောင့်အိမ်ငန်းငှားသူတွေအခက်ကြုံနေရတဲ့အကြောင်းကိုတင်ပြခြင်းပါတယ်ကျွန်တော်ညံဝင်းအောင်ပါကမ္ဘာစီးပွားရေးဒုတိယအင်အားအကြီးဆုံးဖြစ်တဲ့တရုတ်နိုင်ငံဟာကိုဗစ်ကာယောဂါကာလကြောင့်ရောနောက်ပိုင်းမှာတင်းကျပ်လွန်းတဲ့သူ့ရဲ့ Zero COVID မူဝါဒစည်းမျဉ်းသတ်မှတ်ချက်တွေကြောင့်ပါပို့ကုန်သွင်းကုန်ကဏ္ဍမှာထိခိုက်လာရပြီးစီးပွားရေးတုန်နှင်းနေတာပါအခုဆိုရင်အလုတ်ကန်ရှာဖွေသူတွေအလုတ်ကိုအလူရက်ရှာနေကြပေမဲ့အလုတ်ပေးနိုင်သူကနည်းနေပါတယ်ကိုဗစ်ထိန်းချုပ်မှု3နှစ်တာကာလအတွင်းအလစားအသေးစားလုပ်ငန်းအများစုပိတ်ပစ်ခဲ့ရတဲ့အထိနာခဲ့ရတာပါ其实从经济的绝对状态来看的话现在其实还没有完全တရုတ်နိုင်ငံမှာကိုဗစ်ကာယောဂါကာလမတိုင်ခင်တုန်းကစီးပွားရေးအခြေအနေမျိုးကိုတော့ပြန်မရောက်နိုင်သေးပါဘူးအခက်အခဲတွေအများကြီးရင်ဆိုင်နေရသေးပါကိုဗစ်ရဲ့ရိုက်ခတ်မှုကြောင့်စီးပွားရေးလုပ်ငန်းငယ်အများအပြားအထူးသဖြင့်တော့ဆိုင်းဖွင့်ပြီးလုပ်ကင်ကြတဲ့လုပ်ငန်းတွေကအတော်အထိနာခဲ့ပါတယ်ထင်ထားသလောက်နလန်ပြန်မထူနိုင်သေးပါဘူးဒီလိုအချိန်မှာအခုဆိုရင်အမေရိကနဲ့ဥရောပနိုင်ငံတွေရဲ့ဝယ်လိုအားကျဆင်းနေတာကြောင့်လဲတရုတ်ပို့ကုန်လုပ်ငန်းရှင်တွေကိုထိခိုက်စေပါတယ်တရုတ်နိုင်ငံရဲ့စီးပွားရေးမှာပို့ကုန်ကဏ္ဍကအလွန်အရေးပါလာတာပါအခုလိုပို့ကုန်အားနည်းနေချိန်မှာတရုတ်ထုတ်ကုန်တွေကိုပြည်တွင်းမှာပဲတွင်တွင်ကြဲကြဲပြန်ရောင်းနိုင်ဖို့လိုလားနေပေမဲ့ကိုဗစ်ရခတ်မှုကြောင့်ချိုးချံချွေတာနေထိုင်ရတဲ့စားသုံးသူတွေကလည်းငွေကိုသိမ့်မတုံးနိုင်ပဲဖြစ်နေကြပါလေတရုတ်နိုင်ငံမှာပြီးခဲ့တဲ့ဒီဇင်ဘာလအထက်တင်းကျပ်လွန်းတဲ့ Zero COVID စီးမျဉ်းတွေပြန်ယုံသိမ့်ပေးလိုက်ပြီးနောက်ပိုင်းစီးပွားရေးတိုးတက်မှုရှိလာတယ်လို့ကင်ကနန်းဒီမှာဖော်ပြပေမဲ့ပို့ကုန်ကန္တာအားနည်းနေတာတရုတ်ပို့ကုန်အပေါ်အမေရိကန်ကကောက်ယူတဲ့အခွန်နှုန်းတွေမြင့်မားနေတာစတဲ့အစဉ်ကုန်မှုတွေဆက်ရှိနေစေဖြစ်ပါတယ်တရုတ်ရဲ့စီးပွားရေးတိုးတက်မှုနှုန်းဟာ2022ခုနှစ်တည်း300ခန့်နှုန်းအထိထိုးကျသွားပြီး1990ပြည့်လွန်နှစ်နောက်ပိုင်းဒုတိယမြောက်စီးပွားရေးကျဆင်းမှုဖြစ်ပါတယ်အာရန်ဆော့ဘွားများ UAE နိုင်ငံဒူဘိုင်းမြို့မှာတော့အိမ်စည်းတွေတက်လာနေတာကြောင့်အိမ်ငှားနေထိုင်သူတွေအခန်းငှားနေထိုင်သူတွေအခက်ကြုံနေရပါတယ်အိမ်အယောင်းဝယ်တွေတွက်နေတာကြောင့်လည်းအိမ်စည်းကတက်လာနေတာပါThe labor market in the last year has massively changed. အင်္ဂန်းကားတဲ့ဈေးကွက်ကပြီးခဲ့တဲ့နှစ်ကစလို့လုံးဝကိုပြောင်းလဲသွားပါတယ်။အိမ်ပိုင်ရှင်တွေအတွက်အရန်ကောင်းပေမဲ့အိမ်ငှားနေသူတွေအတွက်တော့အဆင်မပြေတော့ပါဘူး။ဈေးနှုန်းတွေကမြင့်တက်လာတာပါ။မနစ်သုံးကားနဲ့နှိုင်းရှင်ရင်အင်္ဂန်းငှားကားကဒီနှစ်ထဲမှာ20ရာခိုင်နှုန်းလောက်ကိုဈေးတက်လာပါတယ်။ဒူဘိုင်းမြို့မှာစီးပွားရေးအရာရောအပန်းဖြေဖို့အတွက်ပါနိုင်ငံသားအများအများဓာတ်ရောက်နေထိုင်ကြပါတယ်။အထူးသဖြင့်တော့ဒူဘိုင်းမှာခဏတစ်ပြုတ်လာနေသူတွေဟာအိမ်ငှားကဈေးနှုန်းနဲ့ပတ်သက်လို့စောရကမတက်ကြပေမဲ့အိမ်ငှားဈေးတွေတက်နေတာကိုတော့မနှိမ့်မြို့ကြပါဘူး UAE မှာစီးပွားရေးလုပ်ဖို့ဥရောပကနေမိသားစုလိုက်ရောက်လာကြသူတွေလည်းရှိပါတယ်သူတို့ရဲ့ကလေးတွေကိုကြောင်းထားဖို့လည်းရှိတာကြောင့်အလွယ်တကူသွားလာလို့ရမယ့်နေရာမျိုးကိုအိမ်ပွဲစားတွေကဝမ်းရှာပေးကြရပါတယ်ဒါကြောင့်လဲအိမ်အယောင်းဝယ်တွေကတွတ်တွတ်လပ်လပ်ဖြစ်နေပြီးပြီးခဲ့တဲ့နှစ်ထဲပထမ6လထက်စာရင်ဒုတိယ6လပိုင်းမှာအိမ်အယောင်းဝယ်က38ရာခိုင်နှုန်းတိတက်လာတယ်လို့ဆိုပါတယ်အိမ်ဈေးတက်လာတာနဲ့အမျှမြေဈေးတွေပါလိုက်တက်ကုန်တာပါလက်တလောဒူဘိုင်းမှာအိမ်ဆောက်တဲ့ဆောက်လုပ်ရေးလုပ်ငန်းရှင်တွေအကျိုးအမြတ်ရနေပြီးအလို့သမားလူအချက်လည်းရှိနေပါတယ်ခင်ဗျာ